ားလုံးပဲမင်္ဂလာပါခင်ဗျာမိတ်ဆွေရဲ့အသက်30မတိုင်မီဘဝကိုကျန်းမာချမ်းသာစွာနဲ့ဖြတ်သန်းနိုင်ဖို့လာမယ့်3နှစ်အတွင်းဒီအချက်18ချက်ကိုတေချာစွာလိုက်နာကျင့်သုံးပေးပါအဲ့ဒီအချက်18ချက်ထဲကနံပါတ်1ချိုးချံ့ချွေတာပြီးရွှေငွေတို့ကိုတတ်နိုင်သလောက်စုဆောင်ထားပါနံပါတ်2မိမိကျွမ်းကျင်တဲ့အလုပ်ကိုပဲဆွဲဆွဲမြဲမြဲအချိန်မပြတ်လုပ်ပါထူးချွန်အောင်ကြိုးစားရင်းအခွင့်အလမ်းကောင်းတွေ့တာတေချာမှတတိရှိရှိနဲ့စွန့်စားပါနံပါတ်3အချိန်ရရင်ရသလိုဝါသနာပါရာအလုံးနဲ့ဆက်ဆက်ရတစ်ခုခုကိုတိုးတက်ဖို့တင်ယူပါအွန်လိုင်းကတင်ကြားတက်အောင်အလေးကျင့်လုပ်ထားပါ YouTube မှာမြန်မာလိုတင်ပေးတာတွေမျိုးစုံရှိနေပါပြီမြန်မာလိုရိုက်ပြီးရှာလို့တောင်ရနေပါပြီနံပါတ်4မိတ်ဆွေကောင်းရှာပါကပေးဖြစ်နေတော့မိတ်ဆွေကောင်းမိတ်ဆွေစီရှာဖို့အကောင်းဆုံးအချိန်မှာဆရာတင်လို့ရတဲ့သူကိုဆရာတင်ပါတပည့်မွေးလို့ရလောက်သူကိုတပည့်မွေးပါနံပါတ် 5 မလိုအပ်ဘဲရှောက်မဖြုံးပါနဲ့တစ်ခုခုဝေခါနီးသုံးခါနီးမဝေမသုံးဘဲရသလားအစားထိုးသုံးလို့ရသလားရှော့စားလို့ရသလားစဉ်းစားကြည့်ပါရရင်ချွေတာလိုက်ပါနံပါတ် 6 မိမိကိုယ်ကိုနှိမ်ချပါဂုံထုဂုံပြိုင်မလုပ်ပါနဲ့ကုံကြားစရိတ်နေပြီးအန္တရာယ်ကင်းပါတယ်ကြွားဝါပြီးဂုံထုဂုံပြိုင်ရင်အကုံကြများပြီးအခုလိုအချိန်မှာအန္တရာယ်ရှိပါတယ်နံပါတ်9အလုံးနဲ့ပတ်သက်ပြီးအာဏာတော်မျိုးကိုရှောင်ပါအလုံးနဲ့ပတ်သက်တာကိုဆုံးဖြတ်တဲ့အခါစိတ်ငြိမ်းစားခြင်းနဲ့ဆုံးဖြတ်တာထက်အချက်အလက်နဲ့ဆုံးဖြတ်ပါနံပါတ်10သတင်းများများကြည့်ပါလေးလာမှုတွေပိုလုပ်ပါနံပါတ်9ကိုယ်လက်လေ့ကျင့်ခန်းလုပ်ပါတက်နိုင်သလောက်ပြည်တွင်းကထွက်တဲ့သဘောဝအသီးနှံတို့ကိုစားပါပြည်တွင်းဖြစ်ပစ္စည်းကိုသုံးဖို့ဝင်မလေးပါနဲ့ဒါရှည်ကံပြုပြင်ထားတဲ့အစားအစာကိုရှောင်ပါရေတန့်တန့်ရှင်းတဲ့ရိုးရိုးရေကျိုးချက်ထားတဲ့ရေတောက်ချင်းဟာအချိုကြီးအုံရေပါဝင်တက်သီးဖြော်ရေအဖြော်ရံမကားရေတစ်ခုခုတောက်ချင်းတဲ့ကျမ်းမာရေနဲ့ပုံညင်ညွတ်တော့ရိုးရိုးရေတောက်ထားဖို့အလေးကျင့်လုပ်ထားပါနံပါတ်10မိသားစုကိုအချိန်ပေးပါတွေ့ကျင်တဲ့အခါတွေ့လို့ရပြီမတွေ့ကျင်တဲ့အခါမတွေ့ရတဲ့မိတ်ဆွေမျိုးရှာပေါင်းပါကူညီလို့ရပေမဲ့မိချမဲ့သူကိုရှောင်ပါနံပါတ်11ဖြစ်နိုင်ရင်ဝေချီးမပေးပါနဲ့ကူညီရမဲ့သူကိုတက်နိုင်တဲ့လောက်တခါတည်းအပြီးပေးလိုက်ပါနံပါတ်12ရားစရာရှိတာပဲလို့ယူဆပြီးအိမ်တွေကားတွေကိုအချွေးနဲ့မဝယ်ပါနဲ့နံပါတ်13လုပ်ငန်းသစ်ကိုအဆန်းလုံးမကြည့်ပဲမတီထောင်ပါနဲ့ယင်းဒီမြုပ်နှံမှုတွေကိုလည်းတနိုင်တစ်ပိုင်းပဲလုပ်ပါအလုပ်တို့ဘဝရည်မှန်းချက်တို့ reformer researcher ထိမ့်သိမ့်ကင်တွေလို့ကောင်းအောင်ပြုပြင်ပြောင်းလဲတာမျိုးလုပ်ပါကြီးထွားအောင်ချဲ့တွင်းတာထက်နိုင်နိုင်နေနေကင်တွေလို့ကောင်းအောင်လုပ်တာပါနံပါတ်14စားလို့မကုန်ပါဘူးမှားလို့ကုန်နိုင်ပါတယ်ရှေ့ရောက်ဖို့တည်းနောက်ရောက်မသွားဖို့ပိုအရေးကြီးပါတယ်နံပါတ် 15လူတိုင်းဆုံးရှုံးနေတဲ့အချိန်ဖြစ်နေတော့အဖက်ဆိုင်နိုင်တဲ့သူတာသွားမှာပါနံပါတ် 16ကို့ဘာသာကိုဆိုရင်တေချာနေရင်တော့ရံမျောလင့်မထားပါနဲ့ဘာလို့လဲဆိုဒီနေ့ဟီရိုမနေ့ပြန်ဇီးရိုဖြစ်သွားနိုင်ပါတယ်မိဘသားသမီးဆရာတပည့်ညီအကိုမောင်နှမဆွေမျိုးမိတ်ဆွေသမီးရီးသားလင်မယားဆိုတာမျိုးတွေကပို့ဆိုဘာမှမသေးချာတော့ပါဘူးနံပါတ်19နောက်ဆုံးပိတ်အချက်အနေနဲ့အခုလိုခေတ်ကာလကြီးထဲမှာတရားထိုင်တာတို့မိမိယုံကြည်ရာဘာသာအတိုင်းကျင့်ကြံတာတို့လုံးတင်ပါတယ်ဟုတ်ကဲ့ပါဒီအချက်19ချက်ကတော့ကျွန်တော်တို့လိုအသက်20ကျော်ရွယ်ရောက်နေပြီဖြစ်တဲ့လူငယ်တွေအတွက်ဘယ်နိုင်ငံမှလည်းမသွားခြင်းမိမိနိုင်ငံမှာပဲလုံခြုံစားပြီးနေထိုင်သွားခြင်းတဲ့လူငယ်တွေအတွက်အတက်နိုင်ဆုံးနိုင်နာသွားခြင်းဖြင့်တိုးတက်ချမ်းသာတဲ့လူငယ်တယောက်ဖြစ်လာပါစေကြောင်းဒီကနေ့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်အဆုံးထိနားထောင်ကြည့်သွားပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်